Okay, alam mai mingla. Jono dini review lu bi mai kali ada Honda Fit Hybrid 2017 model li be phit ba de. Yin song shi yau thwat li go yin pyo chin ma. Tu ye shi yau thwat ga do ti ti twet twet. Shi sia kaung mi do. A yan hla de ga de si be phit ba de. A yan wo yu shin de ga de si. Mi kwa wo ji yin le 2017 model lu pyo mi ya aw. A ku khe ne kai ni ni ba de. GP1 phit de twa fan share wo a tong pyu tha. Biba bang ji yin le eco garden si lo ba chit chit le le shi ba naw ba bang ji ma so yin le pom man honda fit de si na ma tu ba naw mi kwa ko a phyu yang le de taung tha bi ba hybrid phit de twa hybrid zek le ba ba da so chana lo engine gan le yo tacha law ji lai a engine bai ma do honda ye ima engine wo a taung pyu da bi ba engine power အနေနဲ့တော့ 1.3 liter gasoline engine ပဲဖြစ်ပါတယ်ဒါဆိုကျွန်တော်တို့ကားရဲ့အတွင်းခံကိုချက်တော့ကြည့်လိုက်အောင်ထိုင်ကောင်ကတော့ eco car design ဖြစ်တဲ့အတွက်ရှမ်ဝိုင်းကိုပဲအသုံးပြုထားပြီးပါဘာလို့ဆက်ဆက်ချင်းဝင်ထိုင်လိုက်တာနဲ့ eco car design မှာဗာတင်းပါထိုက်တဲ့ဟာတွေပါတယ်လို့ခံစားရပါတယ်ထိုင်ကွက်ရဲ့အရာကလည်းကားသွားရင်အစိမ်းအောင်ဖြစ်ပြီးတော့ကားရထိုင်အပြအောင်ဖြစ်ပါတယ်။ CR တိုင်းကိုကြည့်မယ်ဆိုရင်လည်း volume control, cruise control တွေလည်းပါပါတယ်။အမှန် eco မှုလည်းပါပါတယ်။ဘေးရဟာတော့မီးကြိမ်ပဲဖြစ်ပါတယ်။ grey မြင့်တော့မီးကြိမ်မပါတော့ဘူး။ဘာဖြစ်လို့လဲဆိုတော့ grey မြင့်ဝိုင်း HID headlamp ဖြစ်သွားလို့။ဒီကားရဲ့စီစားနှုန်းကတော့တလီတာကို 16.2 km/h ရရှိပါတယ်။ဒီကားမှာအသုံးပြုထားပေးတာကတော့ digital aircon ပဲဖြစ်ပါတယ်။ဒီကမှာ storage box နှစ်ခုပါပါတယ်။ဒီမှာအောက်မှာတစ်ခုအပေါ်မှာတစ်ခုပဲဖြစ်ပါတယ်။အပေါ်ဘောက်ကတော့ grade မြင့်ရင် premium grade ဆိုရင်ကူဘောက်ပါပါတယ်။ဒါကတော့ရိုးရိုးတော့ grade ပဲဖြစ်ပါတယ်။မန်တင်မှန်ချခလုတ်တွေကတော့ driver တစ်ဖက်ပဲ auto ဖြစ်ပါတယ်။စာကြည့်မီတွေလည်းပါပါတယ်။တို့ကားရဲ့အနောက်ခံကိုကြည့်လိုက်ရအောင်။နောက်ခံကိုလည်းဆံပွိုင်းသားပဲတုံးထားပေးပါတယ်။မှာတော့တလီတာရေဘူးကောင်းကောင်းတပူထည့်လို့ရပါတယ်။ဒီကားတော့တော့ဖြစ်တဲ့အတွက်ဒီမှာအမဲဇက်လေးတစ်စက်မပါပါဘူး။စမက်ကီးဆိုရင်ဒီမှာအမဲဇက်လေးတစ်စက်ပါပါတယ်။ဒါဆိုရင်အနောက်ဘုံကိုကြည့်လိုက်ရအောင်။နောက်ခံကတော့တော့နဲ့တူကျဲတင်းတော့တော့ကျဲပါဒီမှာလည်းသူ့ရဲ့ origin နဲ့ပိန်းဖြုတ်တဲ့ကလေးရလေးပါပါတယ်။ဒီကားကတော့ spare ပဲမပါပါဘူး။ထိုင်ကုန်ကတော့ဒီကားခောက်ရတာ။ဒီကားရဲ့အနောက်ခံအကျယ်ကတော့ပုံမှန်အိမ်သုံးရေတန့်ဘူး။သုံးလေးဘူးလောက်ကောင်းကောင်းဆန့်ပါတယ်။အခုလို့ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူး